အာဆီယံဒေသမှအလုပ်သမားများ၏လွတ်လပ်စွာအသင်းဝင်ဖွဲ့စည်းမှုဆိုင်ရာလမ်းညွှန်ချက်များအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးလမ်းညွှန်များတွင်လွတ်လပ်စွာအသင်းဝင်ဖွဲ့စည်း권အပြင်လွတ်လပ်စွာထုတ်ဖော်ရေးသားပြောဆို권လွတ်လပ်စွာအသင်းဝင်ဖွဲ့စည်း권နှင့်နိုင်ငံရေးတွင်လွတ်လပ်စွာပါဝင်권ကဲ့သို့သောအခြေခံလွတ်လပ်ခွင့်များနှင့်အလုပ်သမားအခွင့်အရေးများကိုအကာအကွယ်ပေးထားသည်အာဆီယံအဖွဲ့ဝင်နိုင်ငံများတွင်အလုပ်သမားများသည်၎င်းတို့၏လွတ်လပ်စွာအသင်းဝင်ဖွဲ့စည်း권နှင့်အခြားသောအခြေခံလွတ်လပ်ခွင့်များကျင့်သုံးရာတွင်အတားအဆီးများကိုကြုံတွေ့ကြရသည်ဘေးဖယ်ခံနှင့်အခွင့်အလမ်းဤအုပ်စုများမှအလုပ်သမားများသည်၎င်းတို့၏လူ့အခွင့်အရေးများအားကာကွယ်ရာတွင်ပုံမှန်ကြီးမားသောအဟံတားများကိုကြုံတွေ့ကြရသည်အာဆီယံဒေသမှအလုပ်သမားများ၏လွတ်လပ်စွာအသင်းဝင်ဖွဲ့စည်းမှုဆိုင်ရာလမ်းညွှန်ချက်များသည်အဖွဲ့ဝင်နိုင်ငံများစီးပွားရေးလုပ်ငန်းများနှင့်အရက်ဖက်လူ့ဖွဲ့စည်းများနှင့်အာဆီယံဒေသမှအလုပ်သမားများအားလွတ်လပ်စွာအသင်းဝင်ဖွဲ့စည်း권နှင့်အခြားသောအခွင့်အရေးများအားလေးစားလိုက်နိုင်ရန်အကာအကွယ်ပေးရန်နှင့်ပြည်မီအောင်ဆောင်ရွက်မှုတို့ရှိစေရန်အတွက်အခြေခံမူများနှင့်ကျင့်သုံးမှုဆိုင်ရာလမ်းညွှန်ချက်များပေးသည်လွတ်လပ်စွာအသင်းဝင်ဖွဲ့စည်း권ဆိုသည်မှာအပေနီလွတ်လပ်စွာအသင်းဝင်ဖွဲ့စည်း권သည်ညီသူဆိုအကျိုးစီးပွားများကိုပုံမှန်ဖြစ်ထွန်းစေရန်နှင့်ကာကွယ်ရန်အတွက်အလုပ်သမားတမကကဲ့သို့သောကြိုက်နှစ်သက်ရာအဖွဲ့စည်းများတည်ထောင်ခွင့်နှင့်အဖွဲ့ဝင်အဖြစ်ဝင်ရောက်ခွင့်တို့ကိုအကာအကွယ်ပေးသည်ထို့အခွင့်အရေးတွင်ချိန်ချောက်ခြင်းသို့မဟုတ်လက်တုပ်ပြန်ခြင်းတို့ကိုမကြောက်ရွံ့ပဲစုပေါင်းတောင်းဆို권ဆန္ဒပြခွင့်နှင့်တပိတ်မောက်ခွင့်တို့လည်းပါဝင်သည်ဤအခွင့်အရေးသည်တရားဝင်မဟုတ်သည့်ကဏ္ဍများအိမ်ပေါ်အလုပ်သမားများကိုယ်ပိုင်အလုပ်လုပ်ကိုင်သူများdigital platform များတွင်လုပ်ကိုင်သူများနှင့်လစာမရသောအလုပ်သမားများအပါဝင်အခြေအနေအသီးသီးမှအလုပ်သမားများအလုံးကိုအကာအကွယ်ပေးထားသည်၎င်းသည်အထူးစီးပွားရေးဆောင်များနှင့်ပို့ပုံလုပ်ငန်းဆောင်ရွက်ရေးဆောင်များမှအလုပ်သမားများကိုလည်းအကာအကွယ်ပေးသည်နိုင်ငံများသည်ဘေးဖယ်ခံနှင့်အခွင့်အလမ်းနှိယုတ်စုများမှလူပုဂ္ဂိုလ်များလွတ်လပ်စွာအသင်းဝင်ဖွဲ့စည်း권နှင့်အခြားသောအခြေခံလွတ်လပ်ခွင့်များကျင့်သုံးခြင်းကိုအဟံတားဖြစ်စေသည့်အတားအဆီးများကိုဖယ်ရှားပေးရမည်ဥပမာအားဖြင့်နိုင်ငံများသည်အမျိုးသမီးအလုပ်သမားများအား၎င်းတို့၏လွတ်လပ်စွာအသင်းဝင်ဖွဲ့စည်း권ကိုကျင့်သုံးနိုင်ပြီးလုံခြုံစိတ်ချရပြီးအခွင့်အလမ်းပြည့်စုံသောပတ်ဝန်းကျင်တစ်ခုကိုဖန်တီးပေးနိုင်ရန်အတွက်ကြားမှအခြေပြုခွဲခြားဆက်ဆံခြင်းများနှင့်အမျိုးသမီးများအပေါ်အကြမ်းဖက်မှုများအားရှင်းလင်းဖယ်ရှားနိုင်ရန်အတွက်တင့်လျော်ထိရောက်သည့်စီမံဆောင်ရွက်မှုများပြုလုပ်ရမည်အာဆီယံဒေသမှအလုပ်သမားများ၏လွတ်လပ်စွာအသင်းဝင်ဖွဲ့စည်းမှုဆိုင်ရာလမ်းညွှန်ချက်များအားအလုပ်သမားများအလုပ်သမားသမဂ္ဂများအရက်ဖက်လူမှုအဖွဲ့အစည်းများရှေ့နေများနဲ့လူ့အခွင့်အရေးကာကွယ်စောင့်ရှောက်သူများမှလွတ်လပ်စွာအသင်းဝင်ဖွဲ့စည်း권ကိုအကောင့်ထဲပေါ်ဆောင်ရွက်ရာတွင်ကြုံတွေ့ရသည့်အခက်အခဲများနှင့်ပတ်သက်၍ထုတ်ဖော်ပြောဆိုခဲ့ကြသည့်စိုးရိမ်မှုများအားအခြေခံထားပါသည်လွတ်လပ်စွာအသင်းဝင်ဖွဲ့စည်း권သည်အာဆီယံရှိအခြေအနေအသီးသီးမှအလုပ်သမားအလုံးအတွက်လက်တွေ့ကျမှုရှိကြောင်းတေချာစေရေးတွင်သက်ဆိုင်ရာပါဝင်သူများအတွက်အသုံးဝင်သည့်စီယုံရေးကိရိယာတစ်ခုဖြစ်ပါသည်